ဟိုးဆုံးတော့ကဘိုးရဲ့ခေါင်းမောင်းကိုအကုန်လုံးဝိုင်းချွတ်တာချွတ်မရတကယ်ချွတ်မရအဲ့ဘိုးကသူ့ခေါင်းမောင်းကိုသူချွတ်လိုက်မှကျွတ်သွားတယ်ပြီးတော့သူကဖျားစင်ကိုလက်ရုံးလှမ်းထိုးတယ်အဲ့ကိုတင်လိုက်သူ့ခေါင်းမောင်းဘိုးဘိုးကြီးကတော့တကယ်ကိုခဏမမြဘိုးဘိုးကြီးကတချို့ဆိုရင်ဘယ်လိုလောက်ထီအောင်ပြောလဲဆိုတော့ရွှေရမ်းတယ်ဟောဝဝဇာနေရဲ့ဟောပြောတဲ့လူရဲ့ရှိသေးတယ်ကိုရီရဲ့တကယ်ဘိုးကြီးကိုပြောထားတော့ညာမတော်စိတ်မကောင်းဖြစ်သွားတယ်ဘိုးဘိုးကြီးရဲ့ဟောပေါ့ခေါင်းမောင်းနဲ့ပတ်သက်ပြီးတော့မဖြေထားတဲ့ဟာလေးတခု comment တခုမှာမဖတ်လိုက်ရတယ်ပေါ့နော်ဘယ်လိုပြောလဲမားလည်းမမီရေဖေတို့ပြပြလို့ဖိုးဆုံးတော့ကအဲ့ဟောပေါ့ဖေဖေနဲ့ကာပေါ့နော်အဲ့အဲ့မှာအဖေတို့တော့မှသူကခွန်းတောက်လေးဒါဘာလဲမသိဘူးဇင်းနေတဲ့မင်းနေရေဖိုးကတဲ့ပွဲခွာမဖြစ်ခဲ့မားတို့အလိုအပြင်းမထွက်ပြီးတော့မဆိုင်နောက်ချိုးရလည်းအဲ့မှာဘလူးမကရဘူးလားဘာလားပြောမားတို့လည်းဒါကြောက်နာဝပြောတာအရှင်မပြောရင်ဟိုကမအားလို့မိခဲ့ရမို့မိခဲ့ရတာဖေတို့မိခဲ့တယ်။နောက်ဟိုကပြစ်ကြော်စားတယ်။ပြစ်သူကပြစ်အရင်ကြိုက်တာပြစ်အရင်ကြိုက်တာသူကြိုက်လုံးတော့သူပြိသက်နေရပြစ်ကြော်ဘုံလိုက်ဘုံလိုက်ပြီးရအဲ့နဲ့ပြစ်ကြော်စားတာလည်းပါတယ်ဒါပေမဲ့ပြစ်ကြော်သူအမြဲတမ်းစားနေတာပြစ်ကြော်စားရကြောင့်တွေးတွေးဆုံးတယ်အဲတွေးတွေးတာကသူကနဘိုးထဲကရှိတယ်တဲ့ဖေပြောတယ်အဲ့တော့တကယ်တမ်းအမှန်တရားကဖိုးဖိုးရဲ့ဟိုဟာပွဲမအားလို့ခဲ့တယ်လीအဲ့မှာဦးလေးဦးချမ်းသာ ਨੇ ကိုတော်ဆုံးနဲ့ကထားတာရှိတယ်အဲ့ဒီမှာတကယ်ကိုဖိုးကဇက်ခုံပေါ်မှာဆုံးသွားခဲ့တယ်ဩနော်ဝီဂျောပြက်တဲ့ဝေဒနာကိုခံစားလိုက်ရပါတယ်တချို့ကပြောတယ်မဟုတ်ဘူးဟိုဟာဟိုမှာဟိုရှားနေရအောင်မဆုံးနေလို့ပြောမဟုတ်ဘူးအဲ့တော့လည်းရှားထွက်သွားတယ်ဟာပေါ့ပရိသတ်ကိုသူဟာဖြစ်ရင်ねသခြင်းဆိုရင်ねအကျော်သူတက်သွားတဲ့ချိန်မှာအဲ့လိုမျက်လုံးတော့သူမမြင်ရအဲ့မှာသူမရတော့အဲ့လည်းလာရတာငါမျက်လုံးတော့ဘာဖြစ်သွားလဲမသိဘူးဆိုပြီးတော့လူရှင်တော့သူလည်းမသိဘူးအဲ့ခေါ်ပြီးတော့သူကချိန်ခံပြီးတော့မရတော့သူအဲ့မှာသူဆွဲထုတ်သွားတာအဲ့မှာဖေရကနေကနေရတဲ့အချိန်မှာကပိုးရဲ့ခေါင်းမောင်းကိုအကုန်လုံးဝိုင်းချွတ်တာချွတ်မရတကယ်ချွတ်မရအမဒါမှန်သောစကားပြောတာပြောရင်မတီးချက်မကပိုးကြီးချမ်းမာလာပါစေဒါမှမရဲ့ချမ်းမာရင်တိုင်တယ်ပြောရတယ်ဖိုးဖေးကိုလည်းဖေးရလို့မတီးတာအဲ့ဖိုးကသူ့ခေါင်းမောင်းကိုသူချွတ်လိုက်မှကျွတ်သွားတယ်ပြီးတော့သူကဖျားစင်ကိုလက်ရုံးလှမ်းထိုးတယ်အဲ့ကိုတင်လိုက်သူ့ခေါင်းမောင်းအဲ့အဖွဲသားတွေကိုပြစ်ဟိုအနေနဲ့တဘောပဲပေါ့အာပြီးတော့အဲဖုံကြီးဖုံအဲဖုံကြီးကြွာလာတယ်ကြွာလာပြီးတော့အဲ့မှာရှာထွက်ဖုံကြီးတော့အဲ့ရှာကိုဇွန်နဲ့ကလန်ပြီးထဲထဲရတယ်အဲ့မှာဖုံကရွှေမန်ဦးရဲ့ဟာစုံပြီးပေါ့ပြန်ညာတော့ဆိုပြီးဘကနိုင်တော့ဆိုပြီးအဲ့လိုမျိုးပြောခဲ့တာလို့အဲ့တော့ဖေးရတော့ပြောပြဖေးရကောင်းမှုဘသူမှချက်လို့မရပါဘူး။ဖေဖေကသူ့ကိုယ်တိုင်ချုပ်ပြီးတော့လွှဲလိုက်တဲ့သဘောမျိုးနဲ့အနင်းလိုက်ပါတော့လေညာ။အဖေလည်းအဲ့တော့ငယ်သေးရအောင်။အဲ့ဆိုမားတို့လည်းတည်နေတာတည်သလောက်ပြောပြတာ။ဟိုဆရာကြီးလှုပ်ပြီးတော့တက်လွန်အားကြီးလို့ဟောဖြစ်တော်အားကြီးလို့မရှိပါဘူး။ချို့ဆိုရင်ဘယ်လိုလောက်ထီအောင်ပြောလဲဆိုတော့ရွှေရမ်းတဲ့ဟောဝဝဝဇာနေရဲ့ဟောပြောတဲ့လူရဲ့ရှိသေးတယ်။အဲ့လိုမျိုးတွေရောမျိုးစုံပေါ့နော်။ဟိုအမားတို့မျိုးနဲ့ပတ်သက်ပြီးတော့လည်းရှင်းဆုံးပြောလို့ရှင်ဒါဟိုချစ်တဲ့လူရှိလို့မုန်းတဲ့လူလည်းရှိပါမယ်ဒါပေမဲ့ဖိုးဖိုးကြီးကတော့တကယ်ကိုခဏမမြဖိုးဖိုးကြီးပါဖိုးဖိုးကြီးနဲ့ပတ်သက်ပြီးတော့ဒါဟိုဟာမဖြစ်စေရမှာဒါတော့ဒါမအားလို့ဘယ်လိုပြောပြောပါဘောနော်ဒါရှင်းလို့မရဖိုးဖိုးကြီးကပြင်ရပေးခဲ့တဲ့ဖိုးကြီးတကယ်ကိုပြင်ရပေးခဲ့တဲ့ဖိုးကြီးပါဒါဖိုးရှင်မောင်းတို့အောင်ဆိုတော့လည်းအကုန်ဟောဖြစ်ပါတယ်အဲ့အားလေးမှပြောပြလိုပါတယ်မအဲ့အင်တာဗျူးတစ်ခုမှမဖြေလိုက်တောင်းအောက်ကမန်းနဲ့ကောမန်နဲ့ကိုတွေ့ရမှာတော့စိတ်မကောင်းဖြစ်သွားတယ်။ဟောဆိုကိုရီဒေသာဟိုပဲကိုရီရဲ့တကယ်ဟိုဟိုယူပြောထားတော့စိတ်မကောင်းအတန်းတချင်းလေးကဟိုပါဟိုဖိုးရဲ့တချင်းလေးပါပဲ။ဟိုဟိုနည်းနည်းလေး arrangement လေးပြန်လုပ်ထားတယ်။နောက်ပြီးတော့အလိုချင်းလေးနည်းနည်းရောထားတယ်။ရောထားရဆိုတော့ခေါင်းစဉ်လေးကတော့တူးမြစ်တာတူးမှာ
ဆိုတဲ့ဟာလေးပေါ့နော်အဲ့ဒါတော့မအားဒီရှင်မန်ပရိသတ်ဒီသိပါတယ်အဲ့ဒါနဲ့တခုနဲ့ရောထားပေါ့နော်အဲ့ဒါလေးအောင်ပါစီလေးနဲ့ရောထားရောထားပြီးတော့ဟိုပေါ့ဟိုအဓိကတော့ငါဆူထားပေါ့ငါဆူထားတယ်ဆူထားပြီးတော့တမီးလေးပါကထားတယ်အဲ့ဆက်အပေးပါအောင်လို့မမေကိုလည်းဆက်ချစ်ပေးပါအောင်အမတ်တရားလေးအနေနဲ့တာမီးညောက်ကားဟာလေးဖြစ်တဲ့အတွက်အားပေးစီချင်ပါတယ်အာဟိုပေါ့ပရိသတ်ကြီးပေါ့နော်ဟိုဘာပဲဖြစ်ဟိုတခုဆိုလဲဟိုကောင်းတာပြောမကောင်းတာပြောပြောဟိုချစ်တယ်လို့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်